မင်္ဂလာညချမ်းလေးပါခင်ဗျာပရလောကဆက်လက်ကောင်းလေးတွေကိုတင်ဆက်ပေးရမယ့်အချိန်ကြာရောက်လို့လာပြန်ပါပြီဒီကနေ့ညမှာတော့စာရေးဆရာလွန်ဦးဟန်ရေးသားထားတဲ့ကျွန်ုပ်နဲ့လောကပညာဆိုတဲ့ဆက်လက်ကောင်းလေးတစ်ပုဒ်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာပရိသတ်များနားဆင်ခံစားကြည့်ကြပါအောင်ခင်ဗျာ1986-89အချိန်ကာလအတွင်းဘွဲရလူငယ်တို့ဖြစ်တဲ့ကျွန်ုပ်တို့အတွက်အလောက်ကံမရှိလေသဖြင့်ဟိုရောင်ရောင်ဒီရောင်ရောင်နဲ့ရောင်60ဖြစ်ခဲ့ရလေတယ်။ဘွဲလက်မကင်ပြီးအလုတ်ခေါ်တဲ့ရုံးဌာနမှန်သမျှရှောက်ထားခဲ့တဲ့အတိုင်းထူးခြားမလာခဲ့ပါဘူး။ကျွန်ုပ်နှစ်သက်တဲ့ဌာနမှာအလုတ်လျှောက်လာတင်ထားပြီးစောင့်မျှော်နေရတဲ့ဖြစ်ကြတော့ကျွန်ုပ်ရဲ့လေဘင်းကတိတ်ကလအုပ်ကဲ့သို့ဖြစ်လာခဲ့လေတယ်။ထို့ဌာနကလူတွေ့စစ်ဆေးရန်မြည်သည့်အခါမှာကြောင်ညာထားခြင်းမရှိတော့လဲအလိုလျောက်အလုတ်ဝင်သွားတဲ့သူများကိုမြင်တွေ့ရတဲ့အခါကျွန်ုပ်များစွာအံ့အားသင့်ခဲ့ရလေတယ်။ကံခေလုံးတဲ့အတွက်ကျွန်ုပ်ကိုကျွန်ုပ်လည်းအားမလို့အားမရဖြစ်နေမိတယ်။ဒါဖရားတရားများများလို့ကွာ။လောက်တာပဲဖေရဲ့ကျွန်တော်ကိုယ်တိုင်ကကံဆိုးနေတာပါ။အေးကံကောင်းခြင်းကံပွင့်အောင်လုပ်ရတယ်ကွာ။ပိတ်နေတဲ့လက်တွေကိုဖွင့်ရတယ်သားရ။ဘလို့လုပ်ရမှာလဲဖေ။ဖရားကိုကတော့နေုံနဲ့တော့ကံပွင့်မလာအောင်လက်မပွင့်ဘူးကွာ။တရားထိုင်တာမျိုးပရိစိတ်တာမျိုးတွေလုပ်ရတယ်။ဂုံတော်တွေကိုရွတ်ရတယ်ကွာ။ဟုတ်လားဒါဆိုကျွန်တော်မနှက်ပြန်ကစပြီးလှုပ်တော့မယ်ဖေ။အေးကောင်းတာလုပ်ရင်ကောင်းတာဖြစ်မှာပေါ့ကွာအဖေပြောသလိုလုပ်ကြည့်စမ်းပါကျွန်တော်ရဲ့ဖခင်ကြီးလမ်းညွှန်ချက်ဖြင့်ရွှေတဂုံဖျားသူမနှက်တိုင်းသွားကအောင်မီပေါ်မှာတရားထိုင်တယ်ပရိစိတ်တယ်ဒါပေမဲ့လည်းကျွန်တော်ရဲ့စိတ်အစဉ်ကိုချုပ်ထင်းရန်မလွယ်ကူတဲ့အတွက်အာယုံဆူဆွတ်ရင်မရနိုင်ဖြစ်ရကြတယ်ထို့သူပြုတ်လုံနေဒီမှာတလားကျော်ကြာမြင့်ခဲ့တော့လဲဝမ်းချုပ်လီချုပ်ဖြစ်ခဲ့သလိုစိတ်ပရိအယောင်ထွက်ပြောင်းလဲလာသည်ကလွယ်ပြီးမြည်တို့များထူးခြားမလာခဲ့ပါဘူးအောင်မီမမှန်လို့ကံမပွင့်လေတော်ဘူးယူဆပြီးတော့အထက်ပြည့်စင်ရန်ပေါ်မှာကိန်းဟုတ်တော်မူတဲ့ဗရမမျက်ရှင်ဖျားရှိမောက်မှာအဋိဋ္ဌံဝင်ရန်ကြံဆောင်ရလေတော်တယ်ထိုစဉ်ကဗရမမျက်ရှင်ဖျားကိုဖူးမြော်ခင်ရရန်နဲ့အထက်ပြည့်စင်ရန်ပေါ်သို့တက်ခွင့်ရဖို့အတွက်ဂောဘကယုံမှရှောက်လာတင်းရပေးတယ်မည်သည့်အချိန်မှဖူးမြော်ခွင့်လက်မှတ်ရမှာကိုမစောင့်စားလိုသဖြင့်ဖခင်ကြီးရဲ့အတိမိတ်ဆွေဂောဘကအဖွဲ့ဝင်တဦးထံသို့ချဉ်ကပ်ရပါတော့တယ်။ထိုအခါမှလွန်စွာတပ်ပယ်လုံးနဲ့ဗရမျာမျက်ရှင်ကိုတော်မြတ်ကြီးရဲ့ရှေ့မောက်ပါ။နိဗ္ဗာန်ခရီးအတွက်မဟုတ်တဲ့လက်ပွင့်အဋိဌံပတိစိတ်ခွင့်ရလေတော့တယ်။ဗရမျာမျက်ရှင်ဖခင်မှအဋိဌံဝင်ခဲ့တဲ့တလားကျော်အချိန်မှလွန်စွာထူးဆန်းတဲ့ဆရာတဦးနဲ့ဆုံတွေ့ခွင့်ရခဲ့လေတယ်။ထိုဆရာကြီးကမြည်သည့်ခိုင်းမှာပုတ်ကိုမြည်သည့်လမ်းကိုလိုက်စားနေတဲ့ပုတ်ကိုဖြစ်တာကိုတော့ကျွန်တော်မသိခဲ့ပါဘူး။ထိုဆရာကြီးရဲ့အမိကဥမြင့်ဦးဟုသာသိခဲ့ရလေတယ်။ထိုဆရာကြီးနဲ့ကျွန်တော်တွေ့ဆုံမုန်းကလည်းအစမ်းတကြယ်မဟုတ်တော့လဲရည်စရာတော့ကောင်းမိတယ်။မျက်လုံးစုံမိတ်ကပရိစိတ်နေတဲ့ကျွန်တော်အနီးသို့လူတယောက်လာရက်နေတာကိုအလိုအလျောက်သိနေတဲ့ဖြင့်မျက်လုံးဖွင့်ကြည့်လိုက်တဲ့အခါဝိပုစင်ကျဝစ်စင်ထားတဲ့အသက်50ကျော်ပုဂ္ဂိုလ်တူကိုမြင်တွေ့လိုက်ရပါတယ်။ထိုပုဂ္ဂိုလ်ကြီးကပရိစိတ်နေတဲ့ကျွန်ုပ်ဟာပြုံးဆဆမျက်နှာပိပိကြည့်နေတဲ့ပြည့်ကျွန်ုပ်လည်းကြွဲမီတူသွားခဲ့ရလေတယ်။မောင်ရင်ကပရိစိတ်နေတာလား။ပရိစိတ်တာမြင်သားနဲ့ပရိစိတ်နေတာလားမေးတာတော့မသိဘူးထင်တယ်ဦးကြီး။မောင်ရင်ကပရိစိတ်နေတာနဲ့မတူလို့မေးကြည့်တာပါ။ဘလို့ဗျ။ပရိစိတ်တာနဲ့မတူလို့ဘာနဲ့တူနေလို့လဲတူတူပြောပါကွယ်ဟိုမှာတရားထိုင်နေတဲ့သူတွေအာယုံပြတ်ကုန်ပါမယ်လာပါဟိုနားမှာပြောကြတာပေါ့ပုဂ္ဂိုလ်ကြီးကိုမကြေမနက်ဖြစ်နေတဲ့ဖြစ်ခြေပပြောဆိုရန်အတွက်ထိုင်နေရမှာချက်ချင်းထားလိုက်သွားမိပါတယ်စကားကိုဖြည်းဖြည်းသက်သာနဲ့တူတူပြောပါကွယ်တခြားသူနားဝင်အောင်ပြောတတ်စူတတ်ရတယ်ကွယ်ဦးကြီးကကျွန်တော်ကိုစိတ်ဆိုးအောင်ပြောနေတာကိုဗျကျုပ်ကမောင်ရင်ရှိမှတရားထိုင်နေတာတော့ကြပြီ။မောင်ရင်ကနောက်မှရောက်လာတာ။မောင်ရင်ပရိစိတ်နေတဲ့တချောင်းချောင်းအတန်ကတရားထိုင်နေတဲ့သူတွေကိုအတော်နှောက်ယှက်ဖြစ်စေတယ်။ပရိစိတ်ကအတန်ထွက်မှာပေါ့ဦးကြီးရ။မောင်ရင်ကပရိစိတ်နေတာနဲ့မှမတူတာ။စိတ်ဆူမှန်ဆိုးနဲ့ပရိစိတ်တွေကိုဆွဲဖြုတ်နေသလိုပဲ။မြင်းပြေးသလိုစိတ်နေလိုက်တာများ။ဘယ်ကားတော့ရွတ်စုပြီးစိတ်နေရဆိုတာစဉ်းစားလို့ဝိုးမရဘူးကွယ်။အရဟံလေအရဟံဆိုပြီးတလုံးကြနေတာအရဟံဆိုတာအလွန်ကောင်းတာဗောဒါပေမဲ့စိတ်ထဲကနေအာယုံပြုတ်ပြီးပရိစိတ်ကိုတဖြည်းဖြည်းချင်းချရတယ်ကွပရိစိတ်တယ်ဆိုတာစိတ်အာယုံကိုစုစည်းတဲ့တမထတစ်မျိုးပေါ့မောင်ရင်
ရီးစိတ်တဲ့အခါဂုံတော်တွေဂါရာတော်တွေရစ်ဖက်နိုင်ရင်ပိုကောင်းတာပေါ့လောကီအရေးအတွက်ဆိုရင်တော့ပရီးစိတ်တာကပိုထိရောက်ပါတယ်မောင်ရင်ကလောကီပညာတွေလေ့လာခဲ့သူတော့မဟုတ်တော့ဘူးဘာအတွက်ပရီးစိတ်တယ်ဆိုတာသိခွင့်ရှိမလားကံပွင့်ခြင်းလို့ပါဩလက်ပွင့်ကံပွင့်ခြင်းလည်းဆိုတော့ဘလူတွေဖြစ်နေလို့လဲအလုံးလျှောက်ထားတာတော့အဆင်ပြေခြင်းလို့ပါကံကောင်းခြင်းကံကိုဆောင်ရတယ်မောင်ရယ်ကံဆောင်နေဆိုတာတီလလုံအောင်ထိမ့်ပြီးကုသိုလ်ကောင်းမှုတွေကိုမြတ်မြတ်လုပ်ရတယ်ဦးကြီးကဘာလို့လဲဗျဝိပုစင်ကျင်နေဆိုတော့ဘိုးတော်လားဘိုးတော်ဆိုတာဘာကိုဆုလို့တာလဲမောင်ရယ်ဘိုးတော်ဆိုတာဘိုးဘောင်လိုမျိုးကိုပြောတာဟာမနိုင်ကောင်မနိုင်အပ်ပါဘူးမောင်ရယ်ကျုပ်ကတာမန်လူတစ်ယောက်ပါဝိပုစင်ကျင်ဝေ့ရတာကအဖြူရောင်ဆိုတာတည်ကြည်တယ်တန့်ရှင်စင့်ကြဲတယ်အေးချမ်းတိမ်မွေ့တယ်ဥရရံကောင်းပဲလားကျုပ်ကသွားခြင်းတဲ့နေရာသွားနေတဲ့သူပါနေရာအတိတ်ကြမရှိဘူးဗျနောက်ရက်ကြရင်တော့ဥပြောသလိုပရိစိတ်ကြည့်ပါမယ်ကျုပ်အကြံပေးခြင်းတာကအာနာပါနလုပ်စေခြင်းနဲ့မောင်ရင်ကိုကြည့်ရတာစိတ်မတည်ငြိမ်ဘူးဗျအာနာပါနဘလို့လုပ်ရတာလဲဥကြီးအာနာပါနဆိုတာဝင်သက်ထွက်သက်လို့အဓိပ္ပာယ်ရတယ်ကမ္မဌာနဆိုတာစီပြန်အားထုတ်ခြင်းလို့အဓိပ္ပာယ်ရတယ်အာနာပါနကမ္မဌာနဆိုတာဝင်သက်ထွက်သက်ကိုရှုမှတ်တဲ့ကမ္မဌာန်းတရားပဲသမထကျင့်စဉ်ဝိပဿနာအလုပ်ပေါ့ကွယ်နှာခေါင်းဝါကိုအာယုံပြုပြီးဝင်လေထွက်လေကိုမှတ်တာပေါ့ဗျာကျွန်တော်သင်ပေးပါလားမနေ့ပြန်ဖះကိုလာမှာမဟုတ်လားလာမှာပါဦးကြီးအရာဆိုတကုံခင်ခင်လေးတစောင်းကနေစောင့်နေပါအေးစစ်စစ်ရှင်းပြပါမယ်ဟုတ်ကဲ့ဦးကြီးကျေးဇူးတင်ပါတယ်မောင်ရဲ့နာမည်ကကျွန်တော်နာမည်ကဝနပါဦးကြီးကျုပ်နာမည်ကမြေဦးပါမောင်ရဲ့ဝနဆိုတာအလွန်ကောင်းတဲ့အမည်ပဲဗျဝနဆိုတာရုပ်ဆင်းယူပါနဲ့ပြည့်စုံခြင်းလို့အဓိပ္ပာယ်ရတယ်လို့ရွှေလို့တဲ့အဓိပ္ပာယ်ရတယ်ဗျမောင်ရဲ့နဲ့လည်းလိုက်ဖက်ပါပဲအသားရောင်ဝင်းဝါပြီးမျက်နှာကလည်းယူပါအဆင်းနဲ့ပြည့်စုံပါပြီလေ။ဟာဦးကြီးကလည်းဗျာ။ဆရာကြီးရဲ့နှုတ်ကကြီးမွန်ကန်ဖွင့်လာတဲ့ဖြင့်ကျွန်ုပ်ရှက်မိလေတယ်။အဆင်းလှဖို့ထက်အချင်းလှဖို့ပိုအရေးကြီးပြီလေမောင်ရယ်။ဟုတ်ကဲ့ဦးကြီး။အရေးအချင်းရှိတယ်လို့ဖြစ်အောင်ကြင်ကြံစူးစမ်းပါမယ်။ကောင်းပါတယ်မောင်ရယ်။မနေ့ဖြန်မှာသမထအကြောင်းနဲ့ဗရီးစိတ်နည်းတွေပြောပြပါမယ်။ဟုတ်ကဲ့ဦးကြီး။ကျေးဇူးတင်ပါတယ်ခင်ဗျာ။ဆရာကြီးရဲ့စိတ်ရှိလက်ရှိတင် जा ပြသမှုကြောင့်တမထရှုမှတ်ပုံနဲ့ဖွဲ့ရပေါက်ဆရာတော်ကြီးမြတ်ရဲ့ပရိစိတ်ဏိမြောက်ကိုကျွန်ုပ်ကောင်းစွာတက်မြောက်ခဲ့ပေတယ်။ဆရာကြီးနဲ့တလားကျော်ကြာသည့်အထိတွေ့ဆုံရင်းနှီးခဲ့ပြီးနောက်ထူဆန်းသောနေရာတစ်ခုသို့ဆရာကြီးနဲ့အတူလိုက်ပါသွားရန်အကြောင်းဖန်လာခဲ့ပါတယ်။မောင်ရင်ကေလာသတောင်ကိုရောက်ဘူးလား။မရောက်ဘူးပါဘူးကြီး။ကြားလည်းမကြားဘူးအောင်။အေးကောင်းရောဗျာ။ဆရာကြီးပြောတဲ့နေရာကိုကျွန်ုပ်တခါမှမကြားဘူးခဲ့ပါဘူးမိသည့်အရက်ဒေတာမှရှိတယ်ဆိုတာကိုလည်းမသိပါဘူးနာမည်ကအလွန်ထူးဆန်းနေတာမို့ကျွန်ုပ်စိတ်ဝင်စားမိပါတယ်ကီလာသဆိုတာဘယ်နေရာလဲဆရာကြီးကီလာသတောင်ကီလာသဖတ်တောင်ဆိုတာမွန်ပြည်နယ်ဘီလင်းမြို့နယ်မှာရှိတယ်မြတ်စွာဘုရားတတ်တော်ထင်ရှားရှိခဲ့စဉ်ကမွန်ပြည်နယ်မှာဗုဒ္ဓသာသနာရောင်းဝါထွန်းမယ်ဆိုတာသိမြင်တော်မူခဲ့တဲ့အတွက်မဟာတက္ကရေတရားနဲ့71ခုနှစ်မှာမြတ်စွာဘုရားကိုရိုတိုင်းကိလာသတောင်တော်ကိုယဟန္တာ900ခြံရံပြီးကြွချီတော်မူခဲ့တယ်။သာသနာတော်ရောင်ဝါထွန်းလင်းစေဖို့အတွက်ယတိတွေကိုစံတော်တစုစီပေးသနာတော်မူတဲ့အခါကိလာသတောင်ပေါ်မှာသတင်းသုံးနေတဲ့တိလယတိကြီးလည်းစံတော်တစုပူဇော်ခွင့်ရခဲ့တယ်။တခြားယတိတွေကမြတ်စွာဘုရားရဲ့စံတော်ကိုဇေဒီတီထောက်ကိုးကွယ်ခဲ့ပေမဲ့တိလယတိကြီးကတော့စံချစ်ထဲမှာထည့်ပြီးပူဇော်ခဲ့တယ်။တိလယသိကြီးကနောက်ဆုံးနေဝင်ရှင်ရောက်တဲ့အခါမှာကြက်ထီကိုတောင်ပေါ်မှာရှိတဲ့ဗုဒ္ဓညာနာယသိကြီးကိုစံတော်မြတ်ပေးပြီးဇေဒီတည်ပေးဖို့တောင်းပန်ခဲ့တယ်။ဗုဒ္ဓညာနာယသိကြီးကကြက်ထီကိုနဲ့ကီလာသတောင်ပေါ်မှာဇေဒီတည်ခဲ့တယ်။မြတ်စွာဘုရားကိုတော်တိုင်ကီလာသတောင်တော်ပေါ်ကိုကြွချီပြီးစံတော်ပေးသနာခဲ့တဲ့နေရာမို့လို့သာသနာတော်ရဲ့အထွတ်မြတ်နေရာပေါ့ကွယ်။
ကျုပ်ကအဲ့ဒီတောင်ပေါ်မှာတရားထိုင်တတ်တယ်။မောင်ရင်လိုက်ချင်တယ်လိုက်ခဲ့နိုင်တယ်။အခုတစ်ခေါက်သွားတာကတရားထိုင်မှုမဟုတ်ပဲကိစ္စတစ်ခုနဲ့သွားမှာဆိုတော့သုံးရပဲကြာမှာ။အဲ့ဒီတောင်ပေါ်မှာထွက်ရလန်လိုက်စားတဲ့ပုံကိုယ်တွေဝိဇာဇောကြီးတွေပညာရက်ကွတ်မြူတဲ့နေရာကြင်ကြံအားထုတ်တဲ့နေရာပေါ့မောင်ရင်။တောင်ကဘလောက်မြင့်လဲဦးကြီး။ကေလာတတောင်ကအမြင့်ပေ1180ရှိတယ်မောင်ရင်။ထွက်ရလန်းဆိုတာဘာကိုပြောတာလဲခင်ဗျထွက်ရလန်းဆိုတာအမျိုးမျိုးရှိတယ်ကွရည်ရွယ်ချက်တွေမတူကြဘူးအသက်ထောင်ချီပြီးသာသနာပြုဖို့အတွက်ထွက်ရလန်းကိုလိုက်စားကြတာတွေလည်းရှိသလိုသတော်ဝါတွေကိုကဲတင်ဖို့အတွက်ထွက်ရလန်းကိုလိုက်စားတဲ့သူတွေလည်းရှိတယ်ထွက်ရလန်းဆိုတာလောကုတ္တရာအကျိုးအတွက်မဟုတ်ဘူးကွနိဗ္ဗာန်ကိုရည်စူးတဲ့လမ်းမဟုတ်ဘူးလောကီအတွက်ကောင်းကျိုးချမ်းသာရစေနိုင်ဖို့အတွက်ပညာကွတ်မြူပြီးထွက်ရလန်းကိုလိုက်စားကြတာပေါ့ဗျာထွက်ရလန်းကိုလိုက်စားတဲ့အခါမှာလည်းနေအမျိုးမျိုးရှိတယ်။အင်းစမတွေကွတ်မျိုးပြီးထွက်ကြတယ်။ဗရာတန်တွေကိုလိုသလိုစေစားနိုင်တဲ့အကိရဲ့ပညာကွတ်မျိုးပြီးထွက်ကြတယ်။စေတန်တွေကိုဖော်ဆက်ကွတ်မျိုးပြီးထွက်ကြတယ်။ဂါရမန္တန်တွေကွတ်မျိုးပြီးထွက်ကြတယ်။ပညာရက်တစ်ခုကိုအဆုံးစွန်ထိလိုက်စားကြတဲ့အတွက်သူမတူအောင်တက်ကြွကြလို့ဝိဇ္ဇာလို့ခေါ်ကြတယ်။ထွက်ရပေါက်သွားရင်ဘာဖြစ်နိုင်လဲဦးကြီး။ထွက်ရပေါက်သွားရင်ဖြစ်ချင်တာမှန်သမျှအကုန်ဆွမ်းဆောင်နိုင်တယ်အသက်ကိုလိုသလိုဆွဲဆန့်လို့ရတယ်မြေရှိုးပြီးမိုးပြန်နိုင်တယ်ကြေးပေါ်တတ္ထုကနေရွှေဖြစ်ငွေဖြစ်နိုင်တယ်လောကီအကျိုးအတွက်ပညာနဲ့စီရင်ပြီးလိုသလိုအသုံးချလို့ရတာပေါ့ကွယ်ဟာကောင်းလိုက်တာဗျာဆရာကြီးပြောတဲ့ထွက်ရလမ်းကိုကျွန်ုပ်အလွန်စိတ်ဝင်စားမိပါတယ်ဝိဇ္ဇာဖြစ်ပါကအလုတ်လဲလှုပ်เสียမလို့တော့ပဲလိုအပ်သမျှကြံဆောင်နိုင်မယ်မြေရှိုးမိုးပြန်နိုင်တဲ့ဆိုတဲ့အတွက်ဇဘူးတခွင်ပြည့်ပြည့်စင်အောင်သွားလို့ရသွားနိုင်ပြီတော့မယ်ဝိဇ္ဇာကဘလို့တကူရှိတာလဲဦးကြီးဝိဇ္ဇာတွေကတိတ်ထိစေပါနဲ့ပြည့်စုံကြတဲ့မဟာခန္ဓာကြီးတွေပေါ့ကမ္မစိတ်တကူရှိကြတယ်ဝိဇ္ဇာမှာရှိတဲ့စိန်ဓာမယမနောမယတိတ်ထိတကူကနတ်တွေမှာရှိတဲ့ကမ္မစိတ်တကူထက်သားတယ်ယောဗနာတိတ်ထိအိုမင်းသောယုတ်ကိုလွန်မြောက်ခြင်းအရောကြတိတ်ထိအနာယောဂကင်းခြင်းအာယုတိတ်ထိရာတမ်းမှပင်အသက်ထောင်တောင်းထပ်ပို့လွန်၍ရှိခြင်းဒနာတိတ်ထိရွှေငွေမဟုတ်တဲ့ဓာတ်ကိုရွှေငွေပြုလုပ်နိုင်ခြင်းပိယတိတ်ထိသတ္တဝါအပေါင်းချစ်ခင်ကြည်ညိုခြင်းကာယတိတ်ထိထိုးမဝင်ခုမရှိထိမနာလက်နှက်မျိုးမီးအစိတ်မျိုးတို့ပြီးခြင်းပထဝီတိတ်ထိမြေတောင်တို့ကိုဖောက်ထွင်းသွာလာနိုင်ခြင်းအာကာသတိတ်ထိကောင်းကင်ခီးဖြင့်သွာလာနိုင်ခြင်းဥဒကတိတ်ထိရေပြင်ခီးဖြင့်သွာလာနိုင်ခြင်းအဋ္ဌိဝိရာတိတ်ထိကိုယ်ကိုပျောက်စေခြင်းအလိုရှိသောရုပ်တရံကိုဖန်ဆင်းနိုင်ခြင်းတကူအမျိုးမျိုးတို့ကိုပြုလုပ်နိုင်ခြင်းဆိုတဲ့တိတ်ထိ၁၀ပါးနဲ့ပြည့်စုံကြတယ်ဝိဇ္ဇာဖြစ်ဖို့ကလည်းလွယ်မယ်မထင်ပါဘူးဗျာဘယ်လွယ်လိမ့်မလဲကွယ်ဝိဇ္ဇာဆိုတာအတတ်ပညာရဲ့တစ်ခုမှသူမတူအောင်ထူးကျင်တဲ့သူကိုဆို့လို့တယ်ဝိဇ္ဇာဖြစ်ဖို့ကပါရမီကံညာဝရိယလိုတယ်ပညာတစ်ခုကိုဒီဇိုင်းမမတ်လေးလာလိုက်စားတတ်ရတယ်ဟိုးရောင်ရောင်ဒီရောင်ရောင်နဲ့ရောင်တက်ကလှုပ်လို့မရဘူးကွဝိဇ္ဇာကိုအသာထားအောင်တမထအလုပ်ကိုပဲအရင်လုပ်ကြည့်ပါအောင်ကွဟုတ်ကဲ့ဦးကြီးကျုံနဲ့အတူလိုက်ခဲ့ကြရင်တော့လိုက်ခဲ့ပါလိုက်ခဲ့မယ်ဦးကြီးဘယ်နေ့သွားမှလဲမိဘတွေခွင့်ပြုမှလိုက်စီခြင်းပါတယ်ကောင်းတဲ့အလုပ်လုပ်တာပဲဦးကြီးရဲ့ကျွန်တော်မိဘတွေကိုခွင့်တောင်းပြီးလိုက်ခဲ့ပါမယ်မောင်ရင်မိဘတွေခွင့်ပြုမယ်ဆိုရင်တပတ်ခါမနက်ဖခင်မှတွေ့တဲ့အခါဘယ်နေ့သွားဖြစ်မယ်ဆိုတာပြောပါမယ်ဟုတ်ကဲ့ဦးကြီးဟုတ်ကဲ့အဲလိုက်ဖြစ်မယ်ဆိုရင်ကျုပ်ကပဲရထားလက်မှတ်ဝယ်လိုက်ပါမယ်ဟာရပါတယ်ဦးကြီးကျွန်တော်ပြန်ပြောပါမယ်ဗျမလိုပါဘူးမောင်ရင်အပြော့သွားတာမှမဟုတ်တာဖျားဘူးကိုသွားတာဆိုတော့ဒါနပြုတယ်လို့သာသဘောထားပေါ့ဟုတ်ကဲ့ဦးကြီးကျေးဇူးတင်ပါတယ်ခင်ဗျာတစောင်းမုံလာပြည့်မတိုင်ခင်တရက်မှာကီလာသားတောင်ခီးသူထွက်ခွာရန်အတွက်ရန်ကုန်ဘူဒာကြီးသို့စောစောရောက်ရန်မနက်၄နာရီလောက်ကတည်းကအိမ်မှထွက်လာခဲ့ရပါတယ်ဘူဒာကြီးနဲ့ကီလီဈေးသို့သွားမဲ့ဈေးကြိုတော့ချက်ကားကိုစီးနေရပါတယ်ဈေးကြိုကားကဘူဒာကြီးရှိမှရက်တန့်ပေးတဲ့ဖြစ်အဆင်ပြေလှပါတယ်ဖရာတရားအလုပ်ကိုလှုပ်ဆောင်မဲ့ကျွန်ုပ်ဟာကျွန်ုပ်ရဲ့မိဘနှစ်ပါးကလည်း
叽叽啤啤困啤开家呗的。想讲不大几些都要脸，下酒阿里面下不哑巴的。照照那么做的片，随着阿娘给嫁了给的。你嘞，别当不了嘞，那么歪逼了，狗肉嘛那么细嘞，啊突然悠悠然摘点表。毛嘞，来弄啦，阿妈谁有么包得住吧？谁小妹妹嘞？不然一些嘛，要来来骗你个，那么毛我看那个谁在路，就那尼玛歪歪连你家娃嘞。毛爷，啊，乌鸡。乌鸡我来向你啊，就个恐怕要的啊，没得吧乌鸡啊，乌鸡个稍稍要你，稍要嘛阿那路稍稍出来个啦，我这也是的，高那路个，那配也到位，没得苦啥家样，高那吧乌鸡啊，稍稍是出来呀咯，爸妈没啥个呀，之前三年两不分的有别，我这也嘛没讲价了啊，就住棉麻路苗里个，我这也哪家的，那得哪家的。小爷真的在家嘞，阿拉么刚呢，真的被冒烟。这有对个拉瑞强大的手啦，我哩呀也么在刚路边，么小爷哪家路边？喇叭那配一导演是卡标价了不？好个有机，想讲不大眼的嘛，那配一赛嘛，台币三导演是卡标数加巴嘞，是卡标数的数样嘛嘞？是阿几个阿标的嘛撇皮，真那个哪上都得得得撇皮嘞？是阿姐表的面高年比南昌尼亚的真多个，保定牛肉汤盖都偏的了。是阿姐呢表叔样个嘞，是阿姐呢真多个，那但是呢以水中间呢不拉烧盖都刮差了嘞。大家要冒烟，那么啥烟啥不，没有来钱的有了，不然嘛拉腰呢他们那个没送目标。莫会了吧乌鸡，没那啥着，那配音呢把木拖把都撒不一手了，扔了吧呗。那。毛了面一茶子面，新疆我多加油。不上一年，开上一个来得里茶哦。可把那药留下来都要包了边。好个伙计，今朝开微微冷冷么多雾啊？微微冷冷说路，不过没有大小铺吧嘞。一茶来么西部的片，一茶西亚嘞，一茶我都包加米吧嘞。像我们不大起码三朝个嘞个，把文件我眼毛继续拉开嘞。西亚几个？个钱不说，生活呢，小人家屁股卫生他嘞。西亚姐面那个，有些没那几两天呢，生出娃嘞。这种母个，金毛妹呢，是不是人家个卫生他嘞？保姆些为啥的嘛，生病多嘞，啊，累多嘞，看来都看有哑巴嘞。也差不嘛，累多呀嘞，哑大个嘞，都没有感冒没嘞。面都人家撇多嘞，谁那面个都日本那烧鸡没洗呗，李刚李丹压力的撇，谁吃那哑巴嘞？一他懒得笑，将一开门，你见面过，不如妈们内米把子那路，手掌压那个嘞，搂着葫芦骗你开吧嘞。没那啥着，那朋友呢，把某淘宝都啥样片弄老的路，私下几个表叔没到嘞，一他搂着着啥区别啊，讲的片啥拢哪里嘞？那拢爱来啦的，私下几个嘞，再土不大都，一他晒的个牛拉开里嘞。白山的苦苦沙里，好个，一路下来了乌鸡，毛爷个照顾一表里的没路了，呀，这两路面试没比你的，哎你还好了，照顾去一段也没一点不毛爷，这也没比来了啦，见到啊乌鸡哎你还没的，乌鸡哦，这苦沙么啦，没沙了毛爷，没让我要麻烦这苦苦沙吧了没，哈。乌鸡，没养我啊，养我嘛讲个味哩。哟，毛爷那着看得过，没养我输了，就住山下面毛皮那个没养我面。好了，没要糊了，没对了我乌鸡啊。一他背那嘛，拉要养家里的谁在的乌他嘛，没有表李龙外边，那龙我傻逼了，见那龙我开上脚步一天嘛，太他来吧嘞。一路表里的。一骨头在他妈，一只块长大背，一有三把么长眉呢，别把这路手长背来的撇，一骨头表里的没有的没个，真的啊，没见么那撇一斤泥巴嘞，真的背来的手嘛，阿妈院的兄弟阿妈把呗，把别路没见么那一斤泥了哦，真的拿么来那样撇米巴嘞，
要得没好的高龄到了一九转。西亚街啊街站的月比较比来比嘛一股都比你的没有的没来见到过面上开个车多里的。吴姐把别人不上比来呀了嘞都都没有被骗嘛宝贝啊。老家姐嘛毛眼拿不来的了人家是细的人也会。不如叫来吧就是我一股都弄一下了没有了拉开来了没有了。下回出来嘛但不过是细家的。说你了高没路来嘛嘞但不过是细家的。但呀但结束的时候毛眼家务的没有了。好个家务啊嘞。高没毛眼哭那个到来的时候等你要跟你多看一下没危险了危没你进来你没一个人危险不了我。都被没成功没路被慢没。孤独路亲这老多背着样嘛我估计啊。孤独的给路亲的独立了是吧嘞。都被没一他塞站是孤独的前面老年人都如果转晚上一个不如老母的毛眼。我妈找妈地拉少年嘛不。孤独比的独立嘛嘞但呀但结束了是的。都如果前面背着的你不不想模样不想孤独有了被满家下嘞。路数那个拉卡家人跟路亲家的老爸是家的。拉卡家的暖了多片几斤家的。也要买所以回到家买天天的那毛眼回到的所以那么快干嘛单路来比吧哦一个出来路安来路啊没有标价了没一股都是说道歉到我们道歉的背景背景背景你不管他说也就是吧我们到买比吧这路见到苏北来了我把别人我们见面的经历了别啊也就是吧我们到买的别人嘛了他说我一股都老买啥没把我一直快带着嘛不培养性骨到到一个到嘛不但我说这个一骨头比较嘛不毛眼啊被满看没也差三百钱拉手把我们来边啊苗东啊多了你家的你嘛一江生电影了一骨头压了被我关啊对啊来靠嘛边啊啊哪来被误解我报备也差多被毛眼这是一对下是没阳光不来要问新家族好个误解毛爷就也没水掉应回来我们。好个有机。没人恭喜 CRG 也对没水应都要得卡一些苗个比如出来家呗 ,CRG 啊有的呗卡罗瓦比较大个面对亚的片 ,CRG 个奶奶爷爷不过毛叫真的得力他来没玩的。CRG 个枪文呢都问到了真的个毛爷的片枪文人呢也厉害了。是啊拉没出来地路庙里家的啊。包括几里个地里拉巴路没查着没别没管拉亚的包别爱得巴拉这边。好啦保密平间的都拉是啊。好这边。是啊几个平时这边见到我今年这边你们去太没大屁啊里的。见到嘞枪文呢都蒙恩那边去你屋该看你没吧嘞。见到呢他都约都干什么门格林尼奥个七天是爱奥马真的话尽力加把嘞，图门格林尼奥个有钱生的皮，你妈皮薄也白嘞。阿大爷问我苏比比乔莫老板人家嘞，那么但算的这边苗古搬山他家呗，古龙古宝个嘞，真真爷爷呢，直接来徐家嘞。看那古宝妈阿婆这苗个来呀苗说，都是他的婆婆阿顿徐家里嘞。妈妈的尿个阳光大镜头啊下过下干片没对不到估计你家到了阳光大镜头干扰妈妈的尿啊可多得到阿西的面露面片激烈的。面的前三年卡来妈妈的尿个面露啊恰多家到了阳光大镜头也面露面个就穿露面的有件拉里的。毛爷把露你嘞回哪里呀好好个。是啊，一两口嘛，真的嘞，蔷薇那都每天的也闻多呀嘞。蔷薇啊，龙爪结棒也白的，竹叶呗，拽高呗，睫毛对呗，背那背面晒不着嘞。旁边那个一根一根高的片，啊，对面劈成棒也嘞。说你都说，一根一根我来呗，妈妈里面嘞，悄摸喇叭间劈没路，真的挺没完嘞。哎，些没打住啊，面爪破一家呗，啊，切不了高价嘞。
ချမော်လှပါတဲ့မောမလေးနှစ်ယောက်ကိုမတိမတာငန်းရင်အရသာရှိတဲ့ဟင်းလျာများကိုမြေကြီးရှက်ကြီးစားတော့ရတာကလည်းအရသာတစ်မျိုးဖြစ်ပေတယ်ကျွန်တော်အိမ်ထောင်ပြုလျင်မောအမျိုးသမီးကိုသာအိမ်ထောင်ဘက်အဖြစ်ရွေးချယ်မယ်လို့ဆုံးဖြတ်လိုက်မိပါတယ်ဘလို့လဲမောင်ရဲ့စားကောင်းရဲ့လားဟုတ်ကဲ့ကောင်းပါတယ်ဦးကြီးတောင်ပေါ်ရောက်ရင်တော့တတ်တက်လို့ပဲစားရမှာကွယ်စားတတ်ပါမလားဟုတ်ကဲ့ဦးကြီးကျွန်တော်စားတတ်ပါတယ်ချင်ရှိတော့တောင်ပေါ်တက်လိုက်အောင်မယ်မြင်းလဲတစည်းလောက်စီစဉ်ပေးကြပါဦးဟုတ်ကဲ့ပါဆရာအခုစီစဉ်ပေးပါမယ်မောင်ရည်ဘောင်းမီဖင်ချက်ကိုလည်းလဲလိုက်ပါအောင်အစိုးနဲ့ပဲတောင်ပေါ်တက်ပါကွယ်ပြဟုတ်ကဲ့ဆရာကြီးကဘောင်းမီဖင်ချက်ကိုဆူလိုက်တဲ့ဖြစ်အရှင်မိသားစုများဝိုင်းရကြတော့ကြောင့်ကျွန်ုပ်ရဲ့မျက်နှာထူပူသွားရပါတယ်အေးရှင်အမျိုးသားတို့ကအဝတ်လဲရန်အခန်းစီစဉ်ပေးသဖြင့်ကျွန်ုပ်လည်းဘောင်းဤဖင်ချက်အစားမစိုးလဲဝဲလိုက်ရလေတော့တယ်ကျွန်ုပ်အဝတ်လဲပြီးမကြခင်မှာပဲမြင်းလဲတစီခြံရှိသူဆက်ရောက်လာသဖြင့်ကျွန်ုပ်တို့ဆရာတစ်ဖက်နှုတ်ဦးလဲအေးရှင်များကိုနှုတ်ဆက်ပြီးကီလာသတောင်ပေါ်သို့ခရီးဆက်ကြလေတော့တယ်အမှန်တမ်းပြောရရင်ဆရာကြီးနဲ့အတူကီလာသတောင်ပေါ်သို့လိုက်မသွားလို့တော့ပဲဆရာကြီးပြန်ရောက်တဲ့အထိထိုအိမ်ကပဲစောင့်နေလိုက်ချင်ပါတယ်ဦးကြီးအပြန်ကြရင်ဒီလမ်းကပဲပြန်ကြမှာလားမဟုတ်ဘူးကွတောင်စုံကပဲပြန်ကြမယ်ဘာဖြစ်လို့လဲဘာမှဖြစ်ပါဘူးမြမျက်မှောင်ကိုပြီးကြည့်နေတဲ့ဆရာကြီးရဲ့မျက်လုံးများကိုရင်မဆိုင်ရဲသဖြင့်မျက်နှာလွှဲထရလေတယ်တစ်ခွက်ခွက်မြည်နေတဲ့မြင်းခွားများကတလက်လက်ဖြစ်နေတဲ့ကျွန်ုပ်ရဲ့ရင်ဘက်ပေါ်သို့နင်းချီကြတဲ့ကဲ့သို့ဖြစ်နေပေတော့တယ်တောင်ပေါ်သို့စတင်ပြီးတက်လာစဉ်ကမောပန်းခြင်းမရှိခဲ့တော့လဲတောင်ပေါ်သို့ရောက်ခါနေမှာလေပင်ကိုစုံညက်ထားသလိုခံစားရပြီးအသက်ရှူချက်ကမောဟိုက်လာလေတယ်ထို့ပြင်တစုံတစ်ယောက်ကနောက်မှဆွဲထားတဲ့ကဲ့သို့နောက်ပြန်လန်ချလွလွဖြစ်နေလေတယ်ဆရာကြီးကအသက်အရွယ်နဲ့မမျှအောင်အမောခံနိုင်ပြီးခြေလက်မပြတ်အေးစစ်စစ်တက်လန်းနေတယ်မောင်ရင်ဘာဖြစ်တာလဲအသက်ရှူကျလို့ဟေကျွန်ုပ်ရဲ့အရှိတို့တော်တော်လှန်လှန်ရောက်နေတဲ့ဆရာကြီးကနောက်သို့လှည့်ကြည့်ပြီးကျွန်ုပ်ရဲ့ဖြစ်အင်ကိုမြင်တွေ့သဖြင့်မေးမြန်းရင်ကျွန်ုပ်ထံသို့ရောက်လာလေလေဘင်းကိုညစ်ထားသလိုအသက်ရှူကျက်နေတယ်မတ်တက်ရပြီမျက်လုံးကိုမှိတ်ထားအသက်ကိုဖြည်းဖြည်းရှူဆရာကြီးကကျွန်ုပ်ရဲ့ငယ်လေးကိုလှောက်ဝါးပြဲအုပ်ကိုင်ပြီးဇုံတစ်ခုကိုရွတ်စုံနေပါတယ်ဆရာကြီးရဲ့ရွတ်ဆိုမှုအပြီးမှာကျွန်ုပ်လည်းကောင်းမွန်စွာအသက်ပြန်ရှူနိုင်လေတော့တယ်တောင်ပေါ်တက်ရင်အသက်ကိုဖြည်းဖြည်းချင်းရှူရတယ်ကွမောရင်ခဏနားလိုက်အောင်ရပြီဦးကြီးအတော်သက်သာသွားပါပြီရောက်တော့မှာပါဖြည်းဖြည်းချင်းသာတက်ဟုတ်ကဲ့ဦးကြီးတောင်ပေါ်တို့တဖြည်းဖြည်းချင်းတက်လာရင်တနေရာအရောက်မှာအနီးအောင်ဆိုင်းဘုတ်ကြီးတစ်ခုကိုမြင်တွေ့ရလေတယ်တောင်ဆောင်နှက်ကြမ်းသည်မြည်သည့်အသားမှမယူဆောင်လာရဟုတဲ့အဖြူအောင်စာလုံးဖြင့်အနီးအောင်ပေါ်မှထင်ရှားစွာရေးသားထားဖြင့်ကြက်သိမ်းတစ်ဖြန်းဖြန်းထမိလေတယ်။ဖူဆိုင်ဘုတ်ကြီးရဲ့အနောက်မှာဖုံးတော်ကြီးကြောင်ကြောင်ကိုလည်းမြင်တွေ့ရလေတယ်။ဖူနေရာမှလုံပြီးမိနစ်အနည်းငယ်ခန့်အကြာမှာကီလာသတောင်ပေါ်သို့ရောက်လေတော့တယ်။ရောက်ပြီမောင်ရဲ့ဖះရင်ဖူးလိုက်ကြရအောင်။ဟုတ်ကဲ့ဦးကြီးတောင်ပေါ်သို့ရောက်လျင်ရွှေရောင်ဝင်းပြီးကြီးညိုပွဲအစင်းနဲ့ပြည့်စုံတဲ့စံတော်ရှင်ဇီဒီတော်မြတ်ကြီးကိုဖူးမြင်ရလေတယ်။ဟိုမတီတို့လူလာခောက်တော့ပြန်ဝဲနေကြတဲ့ကျင်းကတာရကများကိုကြည့်ရတာကကြီးနုပွဲဟာကောင်းလာပေတယ်။မြတ်စွာဘုရားရှင်ရဲ့စံတော်ကိန်းဝတ်တော်မူနေတဲ့ကီလာသဇီဒီတော်မြတ်ကြီးဟာလက်ဆယ်ပြားထိတ်မှမိုးပြီးတော့ရှစ်ခုကရော့လိုက်ရတဲ့ခါမှာတော့ပင်ပန်းသမျှပြေပြောက်ခဲ့ရလေတော့တယ်။ညနေ3နာရီလောက်မှာတောင်ပေါ်သို့ရောက်လေတယ်ကျွန်ုပ်တို့ဆရာတပည့်နှစ်ဦးတောင်ပေါ်မှဈေးရက်မှာတဲခိုကြတယ်ထိုဈေးရက်မှာအမျိုးသားအမျိုးသမီးများကအသီးရွက်များကိုခုတ်ထည့်လှိဖြက်သူကဖြက်ချက်ပြုတ်ကြော်လွန်ရန်အတွက်ပြင်ဆင်သူကပြင်ဆင်တဲ့အလုပ်များနေကြတယ်အသားငါးဟူ၍မတွေ့ရပဲအသီးနှံများကိုသာမြင်တွေ့ရသဖြင့်ဆရာကြီးပြောသလိုတက်တက်လို့ချက်ပြုတ်ရန်ပြင်ဆင်နေကြကြောင်းသဘောပေါက်မိလေတယ်ချမ်းစိတ်စိတ်ဖြစ်လာသဖြင့်အနှွေးတဲ့ယူရန်ခရီးဆောင်ကြောပိုးအိတ်ကိုချပြီးအိတ်ကိုဖွင့်လိုက်တဲ့အခါ
表表那龙哦，面对来呀的别，这龙面龙表下来了嘞。我眼光哎嘛，我来人啊，土表那龙面对江来嘛，帮你开的呢。当上那讲的，面对阿大嘛，有啥马来亚说的，十龙几秒过，面龙嘞边边要米来开，脚前拉米嘞。路里站呢，表表那龙哦，阿女的别臭味，谁也阿老婆都出来个的。谁也阿老婆嘛，生意小便宜的，你阿的呼吸味，哎那子龙嘞细味嘞。托尼亚嘛，路多路烂，没洗的皮，俺女的皮臭了嘞，白不要那龙骨，俺咋臭不着？到后头都顺便来下里了嘞。比如谁也都变了味，还没变太腻耶，吃表演变成你家都面骨，力量没背耶。吃表演变成你家都面的嘛，这弄的越流流眼面，没有的面嘞，八文家里嘞。普通面的嘛，龙爪悄摸喇叭嘞，没没表的五个面对下里嘞，没没表面爪家嘛。天下暴乱里的那个面对样的嘛，对每家嘛，拉面打的该都细节嘞。铺门里个有的汤圆，今朝个过几过几片进来嘞。今朝个嘞，西方沙拉的面那边没吃没吃变进来嘞。我家没有钱赚，面龙钱也你俩家嘞。今朝个表面多，都个变来表面嘞。今朝个面食的盘没变多，都个下这来臭变嘞。谁没说的讲地来样的片，今朝个带着后片这步里着嘞。毛爷，别，别路别打来过，别，就哭了，我把别路拦着家撇了喽。我有点熟了，拦多少路吧？哎呀个，几了都不，西亚街面龙面个，没没瞧里天都要多比，今朝个这盘变进来的撇，你也看了吧嘞？你看你他们啥比？朝那一脚了，撇不拉个。就不要把妈信你们，给啥来着信你了？毛爷呢？就信不你来不？好个乌鸡，乌鸡哦，伢子拉么啥肉了？今天伢个啥呗？别那是伢子么啥肉乌龟？啥不大不着阿那什么肉？我吃不你家了，么那片拉皮那着吃不你家了？当今你那么细的鱼儿个拉皮吃不你家了阿龟？哦，好个乌鸡。就不要帮忙，是没？好个乌鸡，他们啥为难的，拉开吧没？可以办的片哪有没收到嘞？谁也帮忙，吃都标都，后车里片都免片，别人的片哪有我们片难包？你妈妈养我娃了？呀，好个个面。这楼上都要了呗，没面你来都来点便宜。偷渡产业转，可以让 A 面股赔不来吧嘞？没谈着你忙，阿哥啊，文家有阿爸，谁阿那就来了嘞？真嘞？阿哥个面，谁阿那赔了？没好吧？阿哥面，没要葫芦来了给他吧？哦，谁阿个你忙我找个有才的追的，来用这赔面了？没好吧？阿哥，阿哥那边叫做吧。你忙了没啊？不露口嘞？我哪话过？对呀啦，我哪话嘞？我应该我来哪个吧？哦，这侬啊，白忙么多着五个，这天又不要了，我们要不要？哈，骗呀嘞我！他说刚刚了不过，这张妈妈也对的把戏的，古奥米第二句呢？我那片直接把抓了里面，普遍普多。好个个，刘大新，俺们那呢？你忙？过路标吧，好个个，接住的嘛了，怎么样？我叫做速度出大变了，没没瞧里面个，下回记到来么？对呀，老包。给了他张妈妈，杀到开下来，土里伢子个，见到不慌嘛？这大大嘛没难闹呗？这大老黑脸速度嘞，我陪我手，俺没叫跑呢，这查到大黑脸面个，伢子洗澡杀到开下来。阿达实在没好多嘞，阿们实在呢快灭了哦！阿亚达个猪笼的皮，米都比老差了没得，猪身拉背的，白个拉黑个嘞，弄啥工拉嘞？我比这个嘞，我比阿些呢快灭啊猪拉嘞！他边没没瞧里个，有的塞皮很差背景，他没来过，他们皮背景的物，看有开亚的皮，见到我不？这大大没奶来米么好背？
Nyaza sado binao, nyalo mia mesin ladole, siajiga, piabodu, layam, majara de be, echin segu, chotain tayale. Nyani, chonai lama, seaboma, geno net chadu, donyota, shiro de be, seaboma, menilu robe, pia jimino bodu, tola gere. Jimino bodu, yodeka, diata nide, siaju, minduare. Lead the pupune, chae lon de be, liguayama, timido, siaju, sonny dole.ညာရှင်းနိုင်ကြိုးတိအထိမပီးစီးသေးတဲ့ဖြစ်ကျွန်တော်လည်းဆရာကြီးတင်ပြပေးခဲ့တဲ့အာနာပါနရှုမှတ်ရန်ပြင်ဆင်ရလေတော့တယ်။ဖယားကတော့ပြီးနောက်ငါးပါးတိလာခံယူပြီးတော့အာနာပါနကိုစတင်ရှုမှတ်လေတယ်။လေတိုက်တိုင်းတချွင်ချွင်မြည်နေတဲ့ဇီတိကြီးပေါ်မှာဆွဲလဲမြကြောင်းအာယုံစုစည်းမရတဲ့ပြင်ချမ်းရည်လုံးတဲ့ဖြစ်ဝင်သက်ထွက်သက်ကိုမှတ်၍မရနိုင်ဖြစ်နေတယ်။ဒါပေမဲ့လည်းမြတ်စွာ
Sai ti nyai mi anapana shu ma nai ne a chei ma chano ye ni ma chwe tan mya saka pyo su tan mya wo cha ni ya de ayon wo mne su sai ni ya de atwa ani na ma la yaw saka pyo ni tu mya wo ti lo ta phye let chi lai do le bdu ma shi ma ni ta phye tan do phye ya le sai the ma le tan ya phye la bi a le nge chao yun la mi de mya so phya shin ye san do mya kain ho do mu de ni ya ma mi di a nau sha ma ma shi nai နာနာဘာဝါတို့မလာရောက်နိုင်ဘူးမှတ်ယူပြီးတော့အာယုံကိုပြန်လဲစုစီပြီးရှုမှတ်ရပြန်လေတယ်။ဒါပေမဲ့လည်းအာယုံဝင်စားပြီးတည်ငြိမ်လာတဲ့အခါတိုင်းအတန်များကိုထပ်မံကြားရပြန်တယ်။အတန်ကြားရသူလှည့်ကြည့်လိုက်တဲ့အခါတဦးတယောက်ကမှမတွေ့ရသဖြင့်ကျွန်ုပ်ကြောက်ရွံ့လာမိတယ်။အာနာဘာနာဆက်လက်မရှုကျင်တော့တဲ့ဖြင့်ထိုင်ရမှထပြီးဆရာကြီးတရားရှုမှတ်နေတဲ့နေရာသို့ထွက်လာခဲ့တယ်။ဆရာကြီးရဲ့အနီးမှာရှုမှတ်ခြင်းတော့လဲအနှောက်ရှက်ပေးတယ်လို့ဖြစ်မှာဆိုလို့ဆရာကြီးရဲ့မလမ်းမကပ်မှာထိုင်နေလိုက်ရတော့တယ်လက်မနာယူကြည့်လိုက်တဲ့အခါည10နာရီကျော်နေပြီဆရာတို့ပြန်ပြီးအိတ်ဆက်ဖို့ကလည်းဆရာကြီးပြောဆိုမိကိုစိုးရင်တစ်ဖြစ်ဆရာတို့လည်းမပြန်ရဲပဲဒီလောက်ချမ်းအေးနေတဲ့အချိန်မှာတည်ငြိမ်စွာဖြင့်မလုံးမရှက်တရားထိုင်နေတဲ့ဆရာကြီးကိုအံ့ဩမိပါတယ်ဆရာကြီးတရားထိုင်လို့ပြီးစီးတဲ့အထိစောင့်နေတော့မယ်လို့ဆုံးဖြတ်လိုက်တဲ့အချိန်မှာပိုက်ထဲရစ်ပြီးနာလာတော့တယ်အောက်ဤထားတော့လဲအစာဟောင်းများကထိုးထွက်ဖို့တာဆူနေကြပါပြီဇေယျတို့ပြန်ပြီးအိမ်သာတက်ရန်ကလည်းအဆင်ပြေလိမ့်မှာမဟုတ်တော့ပါဘူးလမ်းမှာကိစ္စပြီးသွားနိုင်ပါတယ်မတက်တာတဲ့အဆုံအခင်းကြီးသွားရန်အတွက်နေရာရွေးရလေတော့တယ်အဆင်သင့်ဖြစ်တယ်လို့ပြောရပါမယ်ဖျားရင်ပြန်တော်နဲ့ခက်လန့်လန့်မှာစင်ကြယ်လျှောတစ်ခုကိုတွေ့ရပြီပြောင်းမင်ကဲ့သို့အပင်များနဲ့ပြည့်နေနေတယ်။မောင်ရဲကြနေတဲ့နေရာဖြစ်တဲ့အတွက်ကြောင့်မိသည်အပင်များဖြစ်တာကိုအသေးချာမကြည့်နိုင်တော့ပဲထိတ်ဝရောက်နေတဲ့ကိစ္စကိုဖြေရှင်းရန်ရင်မင်တော်မှပြေးစင်လာရလေတယ်။အခင်ကြီးသွားနေစမှာအပင်များကိုသရဝါတကောင်တိုးနေတဲ့ကဲ့သို့အသံကြားလိုက်ရလေတယ်။ထို့အချိန်မှာပဲကျွန်ုပ်ရဲ့နောက်ကျော်ဘက်မှကြားဟိန်တဲ့ကဲ့သို့အသံမျိုးကိုခက်အုပ်ကြားလိုက်ရတယ်။အလန့်တရားဖြင့်လှည့်ကြည့်လိုက်တဲ့အခါအပင်များကြမှာအဝါရောင်မျက်လုံးနှလုံးကိုမြင်လိုက်ရသဖြင့်အခင်ကြီးသွားနေရမှာဖျားရင်မြင်တော်ပေါ်သို့တက်ပြရလေတော့တယ်ရင်မြင်တော်ပေါ်သို့မိတို့မိဘုံရောက်သွားတယ်မသိရင်ဘက်ကိုဖိပြီးထိုနေရာကိုကြည့်လိုက်တဲ့အခါအဝါအနှက်အစင်းချောက်ကိုမတဲမကွဲမြင်လိုက်ရလေတယ်ချမ်းအေးနေတဲ့အချိန်မှာပဲကျွန်ုပ်ရဲ့နှစ်သက်ဆက်မှချွေးသီးများစီးကြလာခဲ့တယ်ကျွန်ုပ်လည်းထိုနေရာမှာအမြန်ခွာပြီးတော့ဆရာကြီးထံသို့မပြေးုံတမဲသွားရလေတော့တယ်ဆရာကြီးထံသို့မရောက်မိပါဆရာကြီးနဲ့အမျိုးသားတို့တို့စကားပြောဆိုနေကြတာကိုမြင်တွေ့လိုက်ရတဲ့ဖြင့်ကျွန်ုပ်ရဲ့ခြေလမ်းများရုတ်တရက်ရက်တန့်သွားလေတယ်။တပတ်နွမ်းနွမ်းကိုခေါင်းပေါင်းထားပြီးအပေါ်ပိုင်းမှာအဝတ်စာမဝတ်ထားပဲအဆိုးကိုတောင်းရှိကပုံစားကဲ့သို့ချထားတဲ့အမျိုးသားကြီးကကျွန်ုပ်ကိုမြင်တွေ့သွားတဲ့ဖြင့်လှည့်ကြည့်လေတယ်။ဆရာကြီးလည်းကျွန်ုပ်ကိုလှည့်ကြည့်ပြီးလှမ်းခေါ်လေတယ်။မောင်ရဲ့ဒီကိုခဏလာစမ်းပါဦး။ဆရာကြီးရဲ့အတန်မှာဒေါသတန်ဆွတ်နေတဲ့ဖြစ်မိသည့်အကြောင်းကြောင့်ဒေါသဖြစ်နေသည်ကိုကျွန်ုပ်မသိတော့လဲကြောက်ရွံ့မိတဲ့ဖြစ်နေရာမှမရွေ့ပဲရက်နေမိတယ်မောင်ရင်ဒီကိုမြန်လာစမ်းကြုတ်ခေါ်နေတယ်ဆရာကြီးကိုမလွန်ဆန်ရဲတဲ့ဖြစ်ဆရာကြီးထံသို့သွားရလေတော့တယ်ဆရာကြီးနဲ့အမျိုးသားကြီးတို့ထိုင်နေတဲ့နေရာနဲ့မလန့်မကန့်မှထိုင်လိုက်ပြီးဆရာကြီးပြောလာမယ့်စကားကိုနားထောင်ရင်အမျိုးသားကြီးကိုမသိမသာအခဲခတ်မိတယ်။အမျိုးသားကြီးကမီးဝင်းဝင်းတောက်နေတဲ့မျက်လုံးများဖြင့်က
ကျွန်တော်ကကြည့်ရှုနေတာကိုမြင်လိုက်ရတဲ့အခါတခုလုံးအေးဆပ်ပြီးတောက်တင်သွားမှတဲ့ဖြစ်ရလေမောင်ရင်ဟောဒီကပုဂ္ဂိုလ်ကြီးကိုကတော့ပြီးတောင်းမှလိုက်ပါဗျာမောင်ရင်ကျူးလုံးခဲ့တဲ့အမားအတွက်ကတော့ပြီးတောင်းမှခိုင်းနေတာကြောက်ပြောတဲ့အတိုင်းလှုပ်စမ်းဆရာကြီးထံမှာလေးတန်းမမဖြစ်ပြောဆိုခြင်းကိုမကြားခဲ့ဘူးတဖြစ်ကျွန်တော်လွန်စွာအံ့ဩရလေတယ်ဆရာကြီးရဲ့စကားမှာအမိတန်ပါန
高丽啊，没得下路吧？困了背部，没打也干嘛的？三老辛苦铺子钱路，就靠哪个了？就筹码比吧没？见到米爹别个九龙街路，可是被张满看下那个没得到嘞。西亚吉过来啊，苗大吉个张满那边，那苦苦马尾苏那个追来没完嘞。苗大吉个西亚吉个米爹是干嘛？边边表白，搞了钱也别别闹，见到我来这里嘞。苗大吉面容面个多大算你的片？教室啊，刚老收下你嘞。看那家嘛，西亚吉也是嘛，老手笔这片片间出大力嘞。大门阿边老来边就看出也没撇到嘞。叫我们看没，老杜气冷手背，破卡多紧啊！一路到江桥苏老，见到身上也没压背。毛爷，别误解，毛爷肯定有百年也多送来。呀，见到肯定送来了，是俺家店里的片，他们也按我家便来了。就没你的嘞，肯定白马多送来。哦哦。不要也胡把钱啊交出来嘛，这种奥塔巴地的奥塔路没安奈着路吧？啊，多买点呗，不要不让我来撇边，到我来么找门口，胡把赔钱那把么嘞？不要，啊，不要嘞，毛爷，毛爷啊，得安尼个呢，弟弟嘞，六多嘞么吧？啊，撇么呢？么奥伊奈路，看眼看见多么水，三下半下的个找门没吧？多吧？毛爷么找门无毛啦？真哦，俺路找么样么做了？这还没对路吧？毛爷啊，九年不等你了，就顾拉表路大伯，侬没说路个？毛爷嘞，再表你老位，啥？不是，湖南路子不走嘞？爸妈没对钱来了，闹得干嘛撇嘴呢？看见看见，送不这么差的，你也没好看。俺的你也嘛，谁来都这个找么密码多吧？不路表为找么样嘛嘞？估计。一年轮暑假工作，一年啊办啥工作？不过啊帮助啊，一眨一看，倒满一把嘞。今朝这么看见啊看见大路吧的片，看表加把路，有信心表扬嘛呗。二零年嘛，爸妈没信，给啥没细胞？明二的都这么好路，没明伢了，细的没细的，说了没对内容。都说看没表扬，这年年年将变嘛嘞没？今年送没送嘞？他还没送伢嘞？估计表的都是个哪哪不话的啦，为嘛你个背着高龙目标啦？好好个，他说困难路子啊，没得钱来着，是一个偏强没？好好个估计，就那么低路，这苦劳没别的，没吧？不要的呀，别的都是，现在俺这个都是你呀嘛，看起多个样，都是多看不路呀啦。毛爷亏没表哎，毛爷欠那个外面开几多元，毛爷扒了么嘞？啥？就没了皮嘞？赔钱吧么嘞？就拿我说话的路骗你了不？那怕路啊，都着看我亏表呗，估计张妹、张妈妈输赢哦。他说亏表嘛不？没骗来没输赢嘞，表表也嘛不？他呗不毛爷，皮个心里了呗？被打住了，被碰哪里输的没？都不玩的都一定你家的都嘞，我说个也不怪。这下来我天天问问哪来的都这个不比新进家嘞？你说别也打扰这个，他们路上不比新进家嘞？那呀那是可能对为你对卡这个天天家嘞。没那么偏呗，没得一列经济经验没送呀，没那么偏呗，岁数呀嘛经济经验这都没退呀。起码经济经验，这对没算样数的，对卡包里个成样的数了，表示也没留着我。好个伙计，今朝没第一路马给米了吧？哎，那我们撇钱呢不？多加数。好个伙计。
前面那宝马新郎开到嘞，老焦没弄得了，看啥样来嘞？就追开下来，偏偏我偏追为江南那的偏，人家龙 A 没表白，莫林家的嘛 A 表多开里嘞。OK， 啥意思呀？乱用看，一大啥嘞？今朝呢，老哥别娘出来，三两那个办这个了，立马为先拿过来比划个面。十点半过来，扫描拿身皮夹包个面，拿身的家人不得急，明拉许多你也来皮夹包子，阿龙我接受这马来个面。